ปีสุขนาล่ะไม่ใจพิสบูกองยิแฮกแฮนด์ว่าอะไรพิสบูกองยิแฮกแฮนด์ว่าพิสบูกองยิปาร์ว่าบีพิสบูเบสตีปาร์ว่าบีที่รู้เด็ดเนี่ยมีอะไรมาอันใหญ่อันใหญ่อันใหญ่ตัวใหญ่มาเลยเซรีบรีสเนเมจิเลลูรีต้องมีอะไรเบสตีแฮกแฮนด์อะไรอะกองยิแฮกแฮนด์อะไรขนาดนั้นบาเจ้าแฮกแฮนด์อะไรสุดาวจโนเปียวเปียวไปบ้างไหมไปรู้เจ้าแฮกแฮนด์อะไรแล้วเราจะคุยเทสซี่ได้ไหมอะโมบายรีเจนอะกองโมบายรีเจนส์อะกองในปาร์วาบีปัจจีโมบายอะกองในปาร์วาบีสุดาได้สิ่งเดียวไอ้เจ้าเนี่ยดีเช่นนั้นส่วนจโนวิดีโอเซจิไลบ้าจโนเบสก็วิดีโอยินส่งที่เช่นนั้นส่วนน้องจโนเบสก็ไลค์ฟอลโล่ลงไปบ้าฟอลโล่วิวในบีโร่จโนเบสมานิวเพจก็เพจมาโก้เปียบีบ้าโพสโก้เลยสแตนดาร์ดโก้ยูบีบ้าวิดีโอเลยออนิฟิเคชันยูบีบ้าไลฟ์วิดีโอเลยออนิฟิเคชันยูบ้าอารมณ์จิตสุดเต็มมาเลยอ่ะส่วนยิ่งจันนรุสอะไรอ่ะแต่นั่นสิการ์ดเซจจันนชอละทราบป่ะอ่ะส่วนยิ่งจันนรุเพจโป้โก้ตัวไหนน้องจันนรุมาตะคุซีท่าเลยเนี่ยถ้าเซรีวีเดียวโซท่าละกันแต่เมื่อกี้เนี่ยไม่โซว่าเนี่ยจันนรุทัสเพลย์ทัสตูเพลย์ในไลฟ์ไปကျွန်တော်ဒီ permission ကိုပေးထားပါတယ်ခင်ဆော့ရဲ့ permission ကိုမလုပ်ထားပါဘူးဘာလို့ဒီ game နေစမဆော့ခိုင်းတာလဲဆိုတော့ပေးတင်မိတဲ့ game နေတခြားတခြားတော့ game နေမဆော့ခိုင်းတာလဲဆိုတော့ game ရေးတဲ့လူတွေကကျွန်တော်ရဲ့ information ကိုရသွားနိုင်ပါတယ်အဲ့မှာ game ရေးတဲ့လူတွေကမတမန်လဲလူတွေဆိုရင်ကျွန်တော် information ကိုအလွယ်တကူရသွားနိုင်တဲ့အတွက်ကျွန်တော်ကတော့မဆော့ခိုင်းတာပါ team page page facebook account မပါရှင်ဆိုရင်ဒါမှမဟုတ် game နေမဆော့ပါနဲ့ဘယ်လိုမျိုးတော့ပေးရမလဲဆိုတော့ကျွန်တော်ပြပြပေးပါမယ်ဒီမှာအရင်ဆုံး setting ထဲကိုတွားလိုက်မယ် setting ထဲကိုတွားပြီးပြီဆိုရင်ကျွန်တော်တို့ဒီမှာအဲ access your information ကိုကျွန်တော်နှိပ်မယ် access your information ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်အောက်ကိုဆွဲချမယ် fn website ကိုနှိပ်ပြီးပြီဆိုရင် fn website ကိုထပ်နှိပ်လိုက်မယ် fn website ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်ဒီမှာ edit ကိုနှိပ်လိုက်ပါတယ် edit မှာကျွန်တော် temp off လုပ်ထားပါတယ် temp on နေလိုက်တာနဲ့ gain စဆော့လို့ရပြီကျွန်တော် temp off လုပ်ထားတဲ့အတွက် gain ဆော့လို့မရပါဘူး turn ဆိုတာဒီမှာပါအဲဆိုရင်ဒုတိယတစ်ချက်ကျွန်တော်ပြပြပါမယ်ဘာကြောင့်ကျွန်တော်တို့ page the has can ရတယ် facebook account တွေ hack ခံရတယ်ဆိုတာကိုကျွန်တော်ဒုတိယတစ်ခုထပ်ပြောပြပါမယ်ဒုတိယတစ်ခုကတော့ဒီမှာအဲ့လေကျော်တူလင်းနဲ့ဒါတူကိုတိုင်တင်ထားတာမဟုတ်တော့ဘူးထင်တာပဲဒါမဲ့ဟက်ကာတွေကသူ့အကောင့်ကိုဝင်ထင်သိမ်းပြီးတော့တင်ထားတာပဲဖြစ်မယ်လို့ကျွန်တော်ထင်ပါတယ်အရင်ဆုံးဆိုရင်ကျွန်တော်ဒီမှာဒီ links ကိုနှိပ်လိုက်ရင်ကျွန်တော်ကတော့ဒိုင်းမွန်ရမယ်လို့ပြောတယ်ကျွန်တော်အဲ့လေဒီ screen နဲ့ရမော်အဲဒီမှာကို user name skin နဲ့ယူလို့ရတယ်ကို user name skin တွေယူလို့ရတယ်လို့ပြောတယ်ဒီမှာကျွန်တော်ဒီ lotus skin လေးကိုကျွန်တော်ယူလိုက်ပါမယ်အမှောင်မှာတော့အဲ game account ကို hack ဖို့လူစူးစမ်းတော့ပါမယ်အရင်ဆုံးကျွန်တော် game account က facebook နဲ့ဝင်လာတဲ့လူများပါတယ် facebook account ထည့်ခိုင်းပါမယ် google နဲ့ဝင်ထိုင် google account ထည့်ခိုင်းပါမယ်ဒါမွန်တွန်းနဲ့ဝင်ထိုင်တော့မွန်တွန်း account ထည့်ခိုင်းပါမယ်ကျွန်တော် facebook account ကိုဝင်လိုက်ပါမယ်ထည့်ပါမယ်ဒီမှာလုံးဝတွားမထည့်ပါနဲ့လုံးဝလည်းတွားမနေပါနဲ့ဒီဒီ page က Facebook ကတောင်းတဲ့စာရင်းမဟုတ်ပါဘူး face page ကြီးပါအဲဆိုရင်ကျွန်တော်ဘာထည့်တဲ့သွားရနေမှာပါ GGWB အဲ GGWB နှိပ်လိုက်တယ် sign in နှိပ်လိုက်တယ်အဲ့လိုနှိပ်လိုက်တာနဲ့တင့် account တခါလဲပါတော့ပါပြီ hacker ရဲ့လက်ထဲမှာတခါလဲတင့် account hack လိုက်ပါပြီတင်လုံးဝရမှာမဟုတ်ပါဘူးဘာ skin မှာဘာ diamond မှာတင်အကောင့်တော့ပါသွားမှာပါတင်အကောင့်ရထင်းချုံမှုကတော့ hacker တွေစီပါသွားမှာပါဒါလို့ရှင်းပါလေကျွန်တော် Facebook မဟုတ်တဲ့ link တွေကိုမဝင်ဖို့မနှိပ်ဖို့ password မထည့်ဖို့လိုအပ်ပါတယ်နောက်တစ်ခုကျွန်တော်ထပ်သွားပက်ကြီး PUBG ပေါ့ဟမ်ကျွန်တော် yes wall ထဲမှာတင်ထားပါတယ် PUBG views လေးရအဲတနက်လေးရမယ်လေသူကပြောပါတယ်ကျွန်တော်နှိပ်ကြည့်လိုက်ပါမယ်ဒီဥစ္စာကိုอ๋อดีวิสงเนี่ยยาชินละตลอดละทาโดลงดา Colors the distribute จนเนไล่ได้ Low is worst Facebook the Facebook เนี่ยဝင်มาอ๋อตลอดดาတော့เนเนอเส้นပြင်းတယ်တီးอ่ะซ้อนเนเนอเส้นပြင်းတော့ไอ้ตัวมาเออ
ဒီမှာလဲ Facebook account ထည့်လိုက်တာနဲ့အတင်းစောက်ကျိုးနေပါတော့မှာလေအဲကြောင့်မို့ကျွန်တော်ကတော့ဒီမှာအမ်ဆူတောင်းလေလို့ပဲရေးလိုက်မယ်လို့ရှင်တယ်ဟုတ်တယ်ကျွန်တော် account ကိုတောင်းလို့ရှင်တော့ဆူတောင်းလေပဲဒါလည်းရနေတာပဲဆူတောင်းလေလေတင်း account လာထည့်လိုက်တယ်ဆိုရင်တင်း Facebook hacker မှာတိတ်ချပါတယ်ကျွန်တော်တင်းဓမူအကောင့်ဟက်ခံရတယ်ပါမပါတော့အောင်ဘယ်လိုလုပ်အောင်လဲဆိုတာကိုကျွန်တော်ဗီဒီယိုနှပုတ်တင်တင်ဆက်ထားပါတယ်ကျွန်တော်ဗီဒီယိုအဟောင်းတော့ကြည့်လိုက်ပါ Facebook အကောင့်ဟက်မခံအောင်ဘယ်လိုကာကွယ်မလဲဆိုတာကိုဒီမှာလည်းဘယ်လိုဟက်တယ်လဲဆိုတာကျွန်တော်ပြောမယ်ဒီနီးကလည်းကာကွယ်တယ်နီးပါဒါတော့အပိုင်းတုံးမှာရှေ့မှာအပိုင်းတင်းနဲ့အပိုင်းနစ်ကိုတင်ဆက်ထားပါတယ်နောက်ထပ်အင်တာနက်မှာအလိမ်မခံအောင်ဗီဒီယိုကိုဆက်လုပ်ပေးပါမယ်ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်တင်ကြိုက်နေတဲ့လေဆိုရင်ကျွန်တော် page ကို like share follow လုပ်ထားပါနောက်နေ့မှာအမိုက်စားဗီဒီယိုနဲ့ပြန်လာရမယ်ကျွန်တော်နာမည် MYM ပါ